不准你哋讲呢啲废话。交警同交警好嘛？那好吧。好吧。喂你来我吗你不要的接对吧怎么哭了没压着我叫你们对呀，啊，但是吃完以后嘛，别来呀，罗，喏。后面漏了。啊，这样，要那东西弄的。好。阿林哥，到这样嘛，你也这边买嘛嘞，西湖那北边那也是他吧嘞。两个，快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 嘛。One five 吧。
2 5 3 5 3 5 Fight 3 wa Yeah. Myanmar 6 Thai 3 Three,
အခွဲလုံးဖြတ်ပလိုက်ဒါသာဒိတ်ခွဲဖြတ်မှာအဲ့ဒါအစီအမဖြတ်ဘူးလေဒီနေ့ရောက်တော့ခွဲချောင်းတော့မကျင်းတော့ဖို့စစ်ပါဖို့စစ်ရာယူပါဟေးနာမည်မနဲ့ထိုင်းပဲခတ်တာလေကိုယ်ဟိုလက်ရွေးစင်တွေမစင်တာတွေလာမပြောနဲ့လေကျွန်တော်ခေါ်တာဘုရားဘုရားအောင်ကိုကိုမြက်နော်အဲ့လိုပြောလို့မရဘူးနာမည်မလူမျိုး7 4 1ဘွားယူတော်စင်ကဲတင်မရမှာပနေနေတော့ညလာပါတယ်တရားဝင်လာတာပါနော်နော်နိုင်ပါဟုတ်ကဲ့ပါတင်ရတင်ရနေရာကြီးပါဒေးဆော်ရီအွန်ဟာဟောင်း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 တော်စင်းရဲ့ချက်ပြန်ကောင်းနေတယ်9 ma 4 9 ka
ไลน์นี่จีกว่าไลน์เอาง่ายๆเรายังติดอ่ะจะจี้อ่ะโหบกวนมาไดน์ตัดลงนี่บาเลยอันนี้แบบคุมไว้ไม่ต้องทำสิไหนมั้งนายไฟบ้างนายตรงไปเลยนายไฟบ้างเสียลูกไฟบิดเลยนะเดี๋ยวไฟไหนวะเนี่ยตัวเดียวเนี่ยบอสเอาตัวนี้ลงไปทำอะไรอ่ะไปไหนไหมเอาตัวนี้ลงไปเอาทำอะไรอ่ะเอาไปเป็นหมูเนี่ยเหรอเดี๋ยวเอาไปเป็นหมูได้ตัวนี้เดี๋ยวนี่ไฟป่ะจามไฟไฟจามอ่ะเดี๋ยวนี้น้ำมนต์ก่อนน้ำมนต์ก่อนเดี๋ยวแล้วไฟบ่แล้วไฟบ่
Left five, huh? ไฟบ่โอ้ไฟบ่แล้วก็ไปตามมาสุไปทุล่ะบ่ Hoba. Seven hope.
7 hole. Hole 7 mà. Tôi thì có này bia. Chép giờ mới mà rồi tôi thì. Charlie ya be Charlie le bia Charlie ni mya de Seven hope. Cháu giờ rồi nếp video mà từ kiên kết đoạt cao nguyên đi bảo vĩ hoàng hoàng quê đoạt kiên kết hoàng hoàng quê đoạt bá Hoba. Hey!
မင်းစပါပြီဇလန်းကိုမင်းစပါပြီဇလန်းဘာအေးပါနေရာကနေရာကလေไปมาเล่ไหนปล่อยมาไหนปล่อยมาไหนปล่อยมาครับကိုမေဟိုဥပြောင်းလိုက်မလွင့်နိုင်ဘူးဖြစ်နေပါတယ်ဟုတ်ပြောင်းပြန်ဖုံးပြောင်းပါလိုက်လွင့်တဲ့ဘုံမှာပြောက်သွားဟုတ်ငါပြောင်းဟဲ့ဘယ်ရတိဟိုအနာတိဟောအနာတိဟောမှာဘုရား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 9 point မှာလေไหนมาเยาวะเฮ้ยเฮ้ยโอ้ยออกมาไหนมาไหนปล่อยมาအေးစိမကြည့်ကြဘူးလို့ကွန်မန်းထဲမှာရန်နေပြနေကြတယ်ကွန်မန်းထဲမှာရန်နေပြနေရတယ်လို့ဘာတို့ကတို့ပြည့်နေကြတယ်အချင်းချင်းတွေကြားနေတာအဲ့လိုဘယ်အေးစိမကြည့်ဥပြောင်းဟိုဘက်မှာရှိတယ်ဗျထိုင်နေတယ်သူဖုန်းပြောက်သွားတော့ live မလွှင့်ရလို့ထိုင်နေတယ်9 point ရာဂါလက်ပွိုင်မှာလက်ပွိုင်မှာလက်ပွိုင်မှာလက်ရောက်လာလက်ပွိုင်ဒီအိမ်မှာဟေးပွိုင်ပွိုင်လက်ပွိုင်လက်ပွိုင်ပွိုင်လက်ပွိုင်ပွိုင်တန်ကိုမင်းတို့အနိုင်ရရှိသွားပါပြီနော်15မှတ်10မှတ်နဲ့ကိုမင်းအနုအနိုင်ရရှိသွားပါတယ်ကိုမင်းတော်စင်
ရပါတယ်နားလို့ရတယ်ဗျနားတယ်ဆိုတာကသူကဟိုရေတောက်တယ်ဆိုတာသူရေတားတောက်ချင်လို့တောက်တာမဟုတ်ဘူးဗျနော်တစ်ဖက်အတင်းရတစ်ဖက်အတင်းရတောက်လျှောက်အမှတ်ဒီနှစ်မှတ်သုံးမှတ်တက်သွားတာတို့ဘာလို့ဆိုလို့ရှိရင်တောက်လျှောက်တိုင်းမော့ခေါ်ပြီးတော့ဟိုဘက်ကစားအားကိုချပလိုက်တာဗောနော်အဲ့အချိန်မှာကစားအားကိုပြန်ချတာတို့အဲ့လိုမျိုးတွေကဒါရေတိုက်ရေတောက်ပြီးတော့မှပဲတိုင်းမင်ကိုပြန်ပြီးဟိုဟာလောက်တာဗောအနောက်ဆုံးပိုင်လုံးမှာကိုဘက်ကပဲကိုပိုင်လုံးထိုးရမယ်လုံးတိုင်းမော့ခေါ်ပြီးတော့အေးစေးနားပြီးတော့မှထိုးလိုက်တာတို့အဲ့ဒါတွေဆိုတာရေတောက်တယ်ဆိုတာဒါသူတို့တောက်ချင်လို့တောက်တာမဟုတ်တပည့်ရဲ့ကစားအားတွေကိုအတင်အချလောက်တဲ့နေရာမှာဒီရေတောက်တာအနားတောင်းတာတော့လေတစ်မျိုးပါပါတယ်ဟုတ်ကဲ့ပါလို့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်တို့နောက်ထပ်ဆက်ပွဲများလည်းရှိရင်ထပ်ပြီးလွှင့်ပေးပါမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အဲ့မစ်ဆာကိုကြည့်လိုက်ညထိုင်အောင်လို့ဟုတ်ကဲ့ကျွန်တော်လည်းပေးပါရပဲထိုင်အောင်ရတာနော်ဟုတ်